ကမ္ဘာမှာကစားနေတာတွေတင်ပေါ်ကြော်ကြားသူတွေနဲ့နုပညာရှင်တွေအတွက်ကိုတင်ဆက်ပေးပါမယ်။တကယ်အဖြစ်အပျက်ကိုအခြေခံရိုက်ကူးထားတဲ့အမေရိကန်ရုပ်ရှင်ဇာတ်က The Outpost ကိုဇူလိုင်လဆန်းမှာတချို့ရုပ်ရှင်တွေမှာရှုံးတင်ပြသလိုက်တယ်လို့ online ကနေဆက်လက်ကြည့်ရှုနေနိုင်ပါပြီ။ Aren't we supposed to be on top of the mountain to win this thing? The Outpost director The Outpost, an untold story of American philosophers. During the battle. Afghanistan Operation Enduring Freedom American Latvian Pakistan Combat Outpost Kidding's Kanga. American Sitaka, A. Sisakango, Papu, Lode, Jayo, Taliban Riga, through a swamp Yavodre, A. Sakango, Wind Ipo, Loke Jaraba. Taiwama, American Nibaka, Sakango, Taint Habido, and Nayala Bimele, Taiwa Dream, American, Sita, Shi Uja Songevari. Zelangaro, Tame, Sitari, Zelame Pipari. Jaguye Pinsinjima, Dreda, Lurieta, Henta, Yodia Quelongelo. The Gego, Mamina, Zianet Chikeavari. Prep on this film, his name was Hunter. He was 27 years old, and when he did die, and he did it right in front of my eyes. Daga, jono di gaya mi lo di ni doma be song doara ba. Da handa song do, da nasa kuna mi shi ba bi. Du song doara ga le jono mi si shi ma so lo. Daga eri tai pu ma cha doara se da li bi ya ku za tri bi ni do ba bi. Jeri ga atu du lau pe li. Di lo da song bi uro ba pi an yo shi ni do. Jai kuin gu ji le TV pan na do ma. Da bu gu ka ta bi yo shi me ya ki nai. Len ne ti mi nan mi le. ခတ်ကြောင်ကြောင်လုပ်တဲ့လူတွေပြောရင်ရတာပေါ့ဒါပေမဲ့အဲ့ဒီဓာတ်ပုံလေးကပဲကျွန်တော်ကိုအနုပညာဇံဝင်အောင်လုပ်ပေးခဲ့တာပါကျွန်တော်သူ့အတွက်ဆိုပြီးဒီကားကိုအကောင်းဆုံးရိုက်ခဲ့တာပါတလူရုပ်ရှင်ရိုက်ကူးနေချိန်မှာဒါရိုက်တာအတွက်တော်တော်ကိုခက်ခဲရှိခဲ့တာကိုလည်းဒီမင်းသားတွေအားလုံးရောနောက်ပြီးတော့ရိုက်ကူးရေးအဖွဲ့တွေကပါခံစားနားလည်နိုင်ပါတယ် Everyone comes. Americans do these kind of films really well. You know, they really do. It's that sort of patriotic. American တွေက ဒီလိုမျိုး ရုပ်ရှင်တွေ ရိုက်တာတော့ ကျွမ်းတယ်။ တကယ့်ကိုပြီးပြီးပြန်လုံနိုင်တာပဲ။အဲ့ဒီစစ်သားတွေမှာရှိတဲ့နိုင်ငံချစ်စိတ်ပြီးတော့သူတို့ရဲ့လူသားထုအတွက်အကျိုးပြုခြင်းတဲ့စိတ်အဲ့ဒီရောက်နေတဲ့ပတ်ဝန်းကျင်ဒီထားမှာသူတို့အတွက်အကာအကွယ်မဲ့တယ်လို့ဖြစ်နေတဲ့စိုးရိမ်စိတ်တွေကိုတွေ့ရမှာပါ။မနိုင်နိုင်တဲ့စစ်ပွဲကိုတိုက်နေရတယ်လို့ပါပဲ။ဒါကမှတကယ့်တရေကောင်းတွေရဲ့ဇလံအဲ့ဒီမှာသူသေးရှင်ရှင်ဆိုပြီးတော့နေနေကြရတဲ့တကယ့်လူတွေရဲ့တကယ့်အဖြစ်အပျက်ဆိုတော့အဲ့ဒီကရတဲ့ခံစားချက်တွေကတကယ့်ကိုအပြစ်မာလိုမျိုးအစ်မှန်ဖြစ်နေပါတယ်။ The Outpost စကားထဲမှာပိုးကြီး Ben Keating ဖြစ်နေ Orlando Bloom နောက်ပြီးတော့တက်သား Carter ဖြစ်နေ Caleb Landry Jones တို့ပါဝင်ပြီးတော့တရုတ်ဆောင်ထားပါတယ်။အခုဒီရုပ်ရှင်ကိုဇလိုင်လ3ရက်နေ့ကရုပ်ရှင်ရုံတချို့မှာစပြီးတော့ပြခဲ့ပြီးတော့ကြပြိုင်နဲ့ထက်မှာပဲ online ကနေဒီရုပ်ရှင်ကိုဝယ်ယူပြီးတော့ကြည့်ရှုနိုင်တာဖြစ်ပါတယ်။ We're taking this bitch back.